ဝန်နဲ့ဝန်တာပေါ့နော်ဝန်နဲ့ဆိုတာကလည်းမောင်လေးတို့အရင်တည်းချင်းစင်းတဲ့အဲ့ဒါလေးတွေ့အရင်ညာတယ်ခန်းစားချက်ပြတမျိုးကြီးမပြောပြတတ်ဘူးဟုတ်အဖေတက်တော့ပြတတ်ဖြစ်တယ်အဲ့လိုဘီးရှေပါလေသွားလို့ရှိရင်တော့လေဆွင်ဝဲပါလေလုံးဝမမိုးရအောင်နော်အဖေကပါမပြောသူတို့ကသူတို့မမိုးရအောင်အဲ့လိုဟုတ်ဥတော်တယ်အဲ့လိုမျိုးအဲ့သူတို့ရှိလို့ရှိရင်အဲ့လိုလေဟိုဘော်ဒီဘော်ဟိုဘော်
ဘူပါရိသေသမြောက်ကိုဆရာတော်ဘုရားအလူကံလည်းရဲ့အပြည့်ဘုနာမနဲ့သင်္ကဝဲမယ်ဆိုတော့ရှင်သာမဏေတွေကကိုမိမိတို့သင်္ကဆရာတော်လူသားတို့ကိုမှမရှိနေတဲ့နဲ့သင်္ကဝဲလို့မရလို့ဟုတ်လားမိမိတို့ကလည်းတခြားပြင်းနေတာဒုက္ခနိဒရဏနိဗ္ဗာန်သာအဲ့ဒီနေ့ကတော့ယမီးရဲ့မောင်လေးနှစ်ယောက်ရှင်ပြုအလှမင်္ဂလာလေးပါယမီးတို့မနေ့ကတော့ရှင်လောင်းနေတယ်ပေါ့နော်ဒီနေ့တော့အရှင်နှစ်ပါးကိုဆန်းချတယ်သင်္ကန်းစီးတယ်တရဏဂုံဟိုသုံးပါးရွက်ဖက်ပူဇော်တယ်ဟုတ်အဲ့ရှင်လောင်းစွန့်ကြဲအလှလေးပါဟုတ်ဟုတ်ယမီးတို့နေ့မောင်နှစ်ယောက်နဲ့အသက်ကွာပါတယ်ယမီးကတယောက်နဲ့က10နှစ်ကွာတယ်တယောက်နဲ့က10နှစ်ကွာဟုတ်အဲ့တော့ငါတို့ကိုကြငါတို့ဘာပေါ့နော်ဝမ်းနဲ့ဆိုတာကလည်းမောင်လေးကိုအရှင်တော့တပတ်လောက်အိမ်မှာမတွေ့ရတော့ဘူးဆိုတော့အဲ့အဲ့အဲ့လေးကိုဝမ်းနဲ့အဓိကတော့ဝမ်းသာပီတိဖြစ်တာအရင်များတယ်ခန်းစားချက်စီကတမျိုးကြီးပဲမပြောပြတတ်ဘူးဟုတ်ဟုတ်ဒီနေ့ကတော့တာမန်ရှင်ပြုတ်ရလူပွဲလေးပါပဲအရင်ကြီးခက်ခဲနာနာလည်းမဟုတ်ဘူးယမေးမှာကို့အမျိုးတွေနဲ့ရန်ကုန်မှာရှိတဲ့အမျိုးတွေလောက်နေပဲယမေးတို့မိသားစုပွဲလေးလို့ဖြစ်တဲ့သဘောပါဟုတ်နန္ဒာမွေကျန်ยีขันนะสวาเอติชีอะติเนมะก้องโตเตยะฤวาตะกางาอิโกมานันทมวยเจนพะลิตะฤอเยตะมยุจีนะสุติตะฤอเยตะมยุအော်ယမေးကဒီမောင်လေးမွေးကြရမိမိတို့ကလို့စီးပွားရေးဆလုပ်တဲ့အချိန်ပေါ့နော်စီးပွားရေးဆလုပ်ခြင်းဆိုတော့အပြင်ထွက်နေရတာပုံများတယ်အိမ်မှာယမေးနဲ့ကြံခဲ့တဲ့အချိန်တွေအများများတယ်အဲ့တော့ငယ်ကလေးကသူတို့အဲ့လိုထိန်းလာတာဆိုတော့အကြီးလေးကတော့ထိန်းရလွယ်ခဲ့တယ်အငယ်ကအရင်ဆိုးတယ်အထိန်းရထိန်းလာဆိုလို့အမေလိုအမလိုအဲ့လိုဖြစ်တငယ်ချင်းလိုပေါ့အဲ့လိုဖြစ်နေအခုသူတို့လေးအသက်ကြီးလာတော့ကွာတငယ်ချင်းပေါင်းပြန်ပေါင်းတယ်ကွာအငယ်ပြန်လှုပ်တယ်ဝမ်းမမရတော့ယမင်းစနစ်စနစ်လောက်ဖြစ်မှန်းသိနေဟုတ်အတွေ့အကြုံတွေပေါ့ဘယ်လိုတွေရလဲပြောပါအတွေ့အကြုံတွေကတော့မောင်အကြီးတော့အဲ့လောက်မခက်ခဲဘူး तू ကလေငငယ်ကလေးအရင်အေးရယ်ဆိုတော့လေအငငယ်အကြမရဘူး तू ကအမေကိုမမြင်တာနဲ့အဲ့လိုငိုတာဆိုတော့လေငယ်တော့ဆိုလို့ရှိရင်မောင်တွေကိုထိရင်နဲ့သူတို့ငိုရင်ကိုပါလိုက်ငိုအရင်နဲ့ကြက်ထားခဲ့အဲ့လိုမျိုးလေးရောရှိရောဣဒ္ဓရဏဂမနာမာပရိပုံနာအဲ့ဒါလေးကြတော့လေလို့မေမေဖေဖေတို့ဆိုလို့ရှိရင်တစ်ခါတည်းလေလို့ခေါ်ပြောတယ်သူတို့ပြောလို့မရတဲ့ဟာတွေဆိုလို့ရှိရင်ဒါလေးနားချပေးပါအောင်ဒါလေးပြောစီပေးပါအောင်ပေါ့နော်အဓိကကတော့စာမိုးပွဲတွင်းကိုစာမလုပ်ပဲဂိမ်းစော်နေတဲ့ဟာတွေဆိုလို့ရှိရင်မေမေကနေမောင်ကတော့စာမလုပ်ပဲဂိမ်းတွေစော်နေနေမှာပြောပြအောင်ဆိုလို့ပြောတော့ပြောပေးပါနားထောင်လားနားမထောင်လားတော့မသိဘူးပြောပြရင်တော့ဟုတ်ဟုတ်ဟုတ်ညမင်းပါစံလက်မပါပါကျန်တိတက်တယ်ဆိုတော့သူတို့အမအိုအဖေထက် product အဖေထက်တော့ productive ဖြစ်တယ်အဲ့လို beach တွေပါလေသွားလို့ရှိရင်တော့လေဆွင်းဝေးတွေပါလေလုံးဝမိုးရအောင်เนาะအဖေကပါမပြောဘူးသူတို့မိုးရအောင်အဲ့လိုကိုယ်ဥတော်တယ်အဲ့လိုမျိုးအဲသူတို့ရှိလို့ရှိရင်အဲ့လိုလေ hot body ball ဆိုတာသိရမလားနည်းနည်းဟောတာလေးဝတ်ချင်တယ်ပေါ့တခါတလေသူတို့နဲ့ coffee ဆိုင်သွားရပဲပါဖြစ်အဲ့လိုမျိုးဆိုလုံးဝမိုးရအောင်သူတို့နဲ့သွားလုံးဝမိုးရအောင်အပြင်သွားလို့ဝတ်လို့ရှိရင်လည်းအဲ့လိုပဲမျက်လုံးလေးနဲ့ပဲလို့ကြည့်မယ်အရန်ဥတော်အဲ့ကြောင့်နင်တို့ရမယ့်ကောင်မလေးငါအရန်တနာတယ်လို့အဲ့ဘယ်နဲ့တော့ရှိပြီလဲတို့ကလူမျိုးဝင်နေတဲ့အဲ့လိုလူမျိုးဝင်နေတဲ့အဲ့လိုပြန်ငင်းငယ်ကလေးအဲ့လို55လောက်ကလေးအဲ့လိုမျိုးသူတို့ရဲ့အမကနည်းနည်းဥတော်တက်တာဘောင်းလည်းပို့တော်ရအဖေတော်မှအမကြောက်ရအောင်အဖေတော်အဲ့လောက်မဟုတ်ဘူးအဖေဆိုကြိုက်တာကိုကြိုက်တာလို့တော့လွတ်ထားသေးတယ်
အဝတ်စားမောင်းလေးကိုကြောက်နေရတယ်နည်းနည်းဟော့တာဟိုဟိုအဲ့လိုမျိုးတို့ကကွာပြန်ပြီးထိန်းတာမရှိဘူးအဲ့တို့တော့ပြန်ပြီးထိန်းတာမျိုးမရှိပါဘူးသူတို့အခုမှကြောင်းစာနဲ့ဂိမ်းနှစ်ခုပဲစိတ်ဝင်စားတယ်အငယ်လေးကတော့နည်းနည်းကျုပ်တယ်ထဲပါလားမသိဘူးရည်စားရရမ်းများရလို့ကြားတယ်အဲ့အောင်မှတော့ကိုဗစ်မှာအိမ်မှာပဲ online class တက်ရတာကိုရည်စားရတယောက်ပြီးတယောက်နေအရန်စွန့်တာပဲပေါ့တန်တေးရမယ်နည်းနည်းနီးလန်းလေးယူရမယ်အဲ့ဒါပြောတာအဲ့ကြီးကောင်ကတော့အေးတယ်နှစ်တလေကူတော့မှာဆိုတော့မြန်မာနှစ်တကူမှာယမင်းကိုအပင်းနဲ့ပြိသက်တွေအားလုံးကျမ်းမာပါစေချမ်းသာပါစေကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ယမင်းဆုတောင်းပေးပါတယ်